我准备好了。Delirious computer macam tu barai, cenderah mana ima? Di ni cenderah nyawa biota cenderah dengan zalika Microsoft Exam, pangcat kuku logo Yushin song belum jual yang mulai sura lego cenderah di ni nyawa biota apa me? Acheh kali lah ni retur ini lebih rolo lulu yang lu cenderah desainnya si titi cahli biota biota apa me? Pertama aku tu cenderah Microsoft Exam kuku pun lah me. Biar cenderah page layout double kuku tu lah biro, biar ada kerulir lema size kuku tu lah me.ဒီမှာကိုအသုံးပြုမဲ့စာပြမျိုးစာကိုရွေးလို့ရတယ်ကျွန်တော်ကတော့ A4 စာပြလေးကိုတုံးမှဖြစ်တဲ့အတွက် A4 လေးကိုရွေးလိုက်ပါမယ်ပြီးရင်တော့ကျွန်တော် orientation မှာ portrait နဲ့ landscape ဆိုပြီးရှိတယ်ကျွန်တော်ကတော့အထောင်လိုက်အနေထားပဲရိုက်မှဖြစ်တဲ့အတွက် portrait လေးကိုပဲရွေးပေးလိုက်ပါမယ်ပြီးတော့ရင်တော့ကျွန်တော်ဒီအသုံးပြုမဲ့စာရိုက်မဲ့ font နဲ့ font size ကိုရွေးချက်ပါမယ်အဲ့ဒီအတွက်ကျွန်တော်ကဒီဘက်ကထောင်လေးကိုနှိပ်လိုက်တယ်ဒါလေးကကျွန်တော် sheet တစ်ခုလုံးကိုဆက်လက်လုပ်တာပါပြီးတော့ရင်ကျွန်တော် home tab လေးကိုတွားလိုက်ပါမယ်ဒီကျွန်တော် font group ထဲမှာဒီမှာကျွန်တော်ရွေးချက်မဲ့ font ကိုထည့်လို့ရတယ်ပေါ့เนาะကျွန်တော်ကတော့ဒီပြည်တော်စု font လေးကိုပဲသုံးလိုက်ပါမယ်တခြားလာတဲ့ font လေးတွေလည်းအများကြီးရှိတယ်เนาะဒါပေမဲ့ကျွန်တော်ကပြည်တော်စု font လေးနဲ့ပဲလုပ်ပြပေးသွားပါမယ်ပြည်တော်စု font ကိုရွေးလိုက်ပါတယ်ပြီးရင်ကျွန်တော် font size လေးမှာ font size 12လောက်ထားလိုက်ပါမယ်ပြီးရင်တော့ alignment group လေးထဲမှာကျွန်တော်ဒီ body လေးက middle align လေးကိုရွေးလိုက်ပါမယ်ပြန်တော့ဒီထိတ်ဆုံးကအကွက်လေးမှာစပြီးတော့ကျွန်တော်ခေါင်းစဉ်လေးရိုက်ပါမယ်ကျွန်တော်ကကျွန်တော်ရဲ့တင်တန်းနဲ့ပတ်သက်တဲ့ပေါ့နော်ကျွန်တော်တင်တန်းရဲ့ပေါင်းချပုံစံလေးကိုပဲလုပ်ပြပေးသွားပါမယ်မိတ်ဆွေတို့ကတော့ဒီနမူနာလေးကိုကြည့်ပြီးတော့မိမိအစားထိုးခြင်းနဲ့စာနဲ့ပေါင်းချကိုလုပ်လို့ရတယ်ပေါ့နော်ကိုကြိုက်တဲ့ပုံစံတိုင်းလိုက်ပြောင်းလဲပြီးတော့လုပ်လို့ရတာဖြစ်ပါတယ်ဟုတ်ပြီအမှန်ကျွန်တော်စာရေးလိုက်မယ် daily dose ပေါ့နော်ဟုတ်ပြီ daily dose computer ဆိုပြီးရေးလိုက်တယ်ပြီးသွားရင်ကျွန်တော်ဒီပေါ့နော် b column လေးကိုကျွန်တော်နည်းနည်းလေးချဲလိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီဘက်က c ပေါ့နော်ဒီအကွက်ကလေးမှာကျွန်တော်စာဆက်ပြီးတော့ရိုက်မယ်အဲကျွန်တော်ဖွင့်ထားတဲ့တင်တန်းအကြောင်းလေးတွေကိုကျွန်တော်ရိုက်မယ်ပေါ့နော်ပြီးတော့နည်းနည်းလေးစာလေးထည့်ပါမယ်ဟုတ်ပြီအဲ့ဒါကျွန်တော်ဒီအပေါ်လေးမှာဒါခေါင်းစဉ်လေးပေါ့နော်ခေါင်းစဉ်လေးတွေရိုက်လိုက်တာပါပြီးပြီဆိုရင်ကျွန်တော်ဒါလေးကိုအလဆန်တာပေါ့နော်အယောင်လေးတွေထည့်တာဒီနောက်ဖောင်လေးတွေကျွန်တော်ဖောင်ဆိုင်လေးတွေကြီးရတယ်ဒါတွေကကျွန်တော်အလဆန်တဲ့ဘက်ကိုနောက်မှလုပ်ပါမယ်အရင်ဆုံးကျွန်တော်ဒီပေါင်ချလေးမှာပါမယ်စာသားလေးတွေကိုအရင်ဆုံးပြီးသွားအောင်ရိုက်လိုက်မယ်ပေါ့နော်ပြီးမှအလဆန်တဲ့ဘက်လေးတွေကိုလုပ်ပါမယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီအောက်လေးမှာဒီပေါ့နော်ဒီတစ်ခွက်ထားခဲ့လိုက်မယ်ပေါ့နော်ဒီ column row တစ်ခုထားခဲ့လိုက်ပါမယ်တကွက်ထားခဲ့လိုက်မယ်ပြင်ဒီအောက်ကကွက်လေးမှာကျွန်တော် customer name ဆိုပြီးရေးချင်တယ်ပေါ့နော် customer name သူ့ရဲ့အောက်လေးမှာတော့ phone number နဲ့ address လေးကိုရေးလိုက်မယ်ဟုတ်ပြီဒါရပြီဆိုရင်ကျွန်တော်တို့ဒီအောက်မှာနှစ်ကွက်ထားခဲ့လိုက်မယ်ပေါ့နော်ဒီလိုမျိုးနှစ်ကွက်ထားခဲ့လိုက်မယ်ဒီအောက်ကကွက်လေးကနေစပြီးတော့ကျွန်တော်ပေါင်းချမှာပါမယ်ဒီစရာပုံစံလေးကိုဆွဲပါမယ်ပါမယ်ခေါင်းစဉ်လေးတွေကတော့နံပါတ်ပေါ့နော်နံပါတ်ရယ်ပြီးတော့ကျွန်တော်တို့ဒီ item ရယ် quantity ရယ် quantity ရယ် price ရယ် amount ရယ်ပါဟုတ်ပြီကျွန်တော်ခေါင်းစဉ်လေးတွေရေးလိုက်တယ်ပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီအားလေးကိုဇာတ်လေးဆွဲပါမယ်
เนาะเสียเลยไม่ซ้วยเกมมาจนดาลีโกอเจนเจลีลงมาป้อเนาะแล้วจนดีนัมเบอร์อควกก็တော့ဒီအောင်มาจนတို့ကနံပါတ်စင်တက်နဲ့3လေးတက်มาဖြစ်တဲ့အတွက်နံပါတ်အကွက်လေးကိုကျွန်တော်နည်းနည်းလေးခြင်းပြလိုက်မယ်ပေါ့เนาะကော်လမ်လေးကိုနည်းနည်းလေးခြင်းပြလိုက်မယ်ဒီ item column လေးကိုတော့ကျွန်တော်နည်းနည်းလေးဆွဲချပြလိုက်ပါမယ်အဲဒါလောက်ပေါ့เนาะပြီးရင်ကျွန်တော် quantity ကိုတော့နည်းနည်းလေးပဲချဲလိုက်မယ်ပြီးတော့ price နဲ့ amount နဲ့ column တစ်ခုကိုကျွန်တော် select ပြလိုက်ပြီးတော့အဲဒီလိုမျိုးလေးနှစ်ခုလုံးကိုညီတူညီများလေးဆွဲပြီးတော့ချဲပြလိုက်ပါမယ်โอเคดีละป่ะเนาะเอาพี่พี่ตายင်ကျွန်တော် quantity လေးကိုလည်းแน่ๆလေးထည့်ချက်ပြလိုက်မယ်ဟုတ်ပြီပြီးရင် item column လေးကိုလည်းကျွန်တော်แน่ๆလေးထည့်ပြီးတော့ချက်ပြလိုက်ပါမယ်พี่ตายင်ကျွန်တော် price နဲ့ amount ကိုလည်းแน่ๆလေးထည့်ချက်ပြလိုက်မယ်โอเคဒါလောက်ဆိုရင်เนาะຢ່າပြီးတင်တယ်ပေါ့เนาะဟုတ်ပြီပြီးသွားပြီဆိုရင်เนาะကျွန်တော်ဇာတ်ကွက်လေးဆွဲမယ်ပေါ့เนาะ zoom လေးแน่ๆလေးပြန်သေးလိုက်မယ်ဟုတ်ပြီကျွန်တော်ကတော့ဒီပေါ့เนาะဇာတ်ဆွဲမှာကကျွန်တော်ဒီကနေပြီးတော့ DD ပေါ့เนาะကျွန်တော်ဆက်လက်ပြေးလိုက်မယ်ဒီလောက်ပေါ့ဟုတ်ပြီเนาะအဲ့တော့ကိုဆွဲချင်တဲ့လောက်ပမာဏကိုဆက်လက်ပြေးလို့ရရယ်เนาะကျွန်တော်ကတော့ဒီကနေပြီးတော့ဒီလောက်ဒီကျွန်တော်ယူလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီ home tag ထဲမှာ font group ထဲမှာကျွန်တော်ဒီဘက်က border လေးကိုနှိပ်လိုက်ပြီးတော့ကျွန်တော် all border လေးကိုယူလိုက်ပါမယ်ဒါဆိုကျွန်တော်တို့ဖောင်ခတ်လိုက်တာပေါ့เนาะဇာတ်လေး table လေးပုံစံဆွဲလိုက်တာပါပြီးတော့ရင်ဒီအောက်ကဒီ3ခွက်ပေါ့เนาะဒီနေရာလေးမှာလည်းကျွန်တော်စာလေးရိုက်အောင်ပါပေါ့အဲ့ကြတော့ကျွန်တော်ဒီနေရာမှာဗာလေးရိုက်မလဲဆိုတော့ဒီနေရာမှာရိုက်ချင်တာကတော့ကျွန်တော် total ပေါ့เนาะ total ဆိုပြီးရိုက်ချင်တယ်ပြီးတော့အောက်က advance ပေါ့ပြီးတော့ကျွန်တော်တို့ဘာရှိအောင်မလဲဆိုတော့ balance ပေါ့เนาะဟုတ်ပြီဒီခေါင်းစဉ်၃ခုကိုလည်းပဲကျွန်တော် table လေးနဲ့ဆွဲချင်တာဆိုတော့ဒီလိုမျိုးဆက်လက်ပေးလိုက်တယ်ပြီးရင်ကျွန်တော်ဒီ home tag ထဲကနေမှဒီ border လေးကိုနှိပ်လိုက်မယ်ဒါဆိုရင်ရပြီပေါ့เนาะဟုတ်ပြီဘောင်လေးနဲ့ဖြစ်သွားပြီပြန်တော့ဒီဘက်လေးမှာကျွန်တော် thank you ဆိုတာလေးရေးမယ်ပေါ့နော် thank you so much ဆိုပြီးရေးလိုက်မယ်ဟုတ်ပြီဒါလေးဆိုရင်ကျွန်တော်တို့ဒီအကြံပေါ့နော်ပုံစံအကြံလေးဆွဲလိုက်တာဖြစ်ပါတယ်လုပ်ငန်းခွင်ဝင်ဖို့အတွက်အိတ်ဆဲကိုအခြေခံကစတင်ပြီးအစဉ်မြင်ထိကျွမ်းကျင်စွာတက်မြောက်လိုသူများအတွက်အိတ်ဆဲ special online class လေးကိုဖွင့်လှစ်တင်ကြားပေးထားပါတယ်ဒီတင်လေးရာဆိုရင်အိတ်ဆဲကိုအခြေခံကစတင်ပြီးတော့အစင်းမြင့်အထိကျွမ်းကျင်စွာအသုံးပြုလိုသူများအတွက်ရည်ရွယ်ပြီးတော့စနစ်တကျတင် जा ပို့ချပေးထားတဲ့တင်တန်းလေးပဲဖြစ်ပါတယ်ဒီတင်လေးမှာအိတ်ဆဲရဲ့အခြေခံကြတဲ့ tools တစ်ခုချင်းစီကိုလည်းပဲနားလည်သဘောပေါက်ပြီးတော့ကျွမ်းကျင်စွာနဲ့အသုံးပြုထပ်သွားမှာဖြစ်ပါတယ်အိတ်ဆဲမှာအလုံးကိုအရေးပါတဲ့ function တွေ formula တွေကိုလည်းမိမိအနေနဲ့နားလည်တကြွသွားပြီးတော့ခေါင်းစွာအသုံးပြုထပ်သွားမှာဖြစ်ပါတယ်pivot table pivot ချက်တွေကိုလည်းနားလည်သွားမှာဖြစ်ပြီးတော့ data တွေကိုလည်းပဲ management ကောင်းစွာပြုလုပ်တတ်သွားမှာဖြစ်ပါတယ် conditional formatting တွေ data validation တွေ advanced data တွေစတဲ့သင်ခန်းစာပေါင်းများစွာအပါအဝင်သင်ခန်းစာပေါင်း90ကျော်နဲ့တင် जा ပေးသွားမယ်သင်တန်းလေးပဲဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကအထူးသင်တန်းကြီး1000ကျပ်ထဲနဲ့လေ့လာရမှာဖြစ်ပါတယ်ဒါကြောင့်မလို့သင်တန်းလေးကိုစေဝင်စားရဲဆိုရင်ဒီဗီဒီယိုလေးရဲ့ description လေးမှာလည်း link လေးချပေးထားပါတယ်ပြီးတော့ Facebook page မှာလည်းလာရောက်ပြီးတော့စုံစမ်းလို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ပြီပြီးသွားပြီဆိုရင်ဗာလေးလောက်ချင်သေးလဲဆိုတော့ကျွန်တော်ဒီမှာဗာလေးလောက်ချင်သေးတော့ဒီမှာပေါ့နော်ဒီနားလေးမှာကျွန်တော် date ဆိုပြီးထည့်ချင်သေးတယ်နော် customer name ပြီးတော့ yes ဆိုပေါ့နော် date ဆိုပြီးရေးလိုက်မယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီ date အကွက်လေးမှာကျွန်တော် date ဖြည့်ဖို့အတွက်အဒီမဲ့ကွက်လက်လေးထားပေးမယ်ပေါ့နော်အဲဒါကိုကျွန်တော် asset လေးတွေချလဲရတယ် attach လေးတွေချသွားလဲရတယ်ပေါ့ကျွန်တော်ကတော့ full store လေးတွေတော့ဒီလိုလေးတွေ asset လေးချလိုက်မယ်ဟုတ်ပြီပြီးတော့ကျွန်တော် date ကိုလည်းဒီ asset လေးတွေနဲ့ကတ်သွားအောင်လို့ဒီ date အကွက်လေးကိုကျွန်တော် home tag ထဲကနေပြီးတော့ alignment glue လေးထဲမှာအဲကျွန်တော်ဒီဘက်ညာဘက်ကတ်တဲ့ align right လေးကိုယူလိုက်မယ်ပေါ့နော်ဒီလိုလေးဖြစ်သွားမယ်ပေါ့ပြီးရင်ကျွန်တော် customer name မှာလည်းအလိုပဲကျွန်တော်ဖြည့်ဖို့အတွက်ပေါ့နော်ဒီနောက်ဆုံးမှာကျွန်တော် food store လေးတွေပေါ့နော် asset လေးတွေချလိုက်မယ်ဒီနော် customer name မှာ okay ဒီလောက်ဆိုရင်ရတယ်ပေါ့နော်ဟုတ်ပြီပြီးတော့ phone number နဲ့ address လည်းအလိုပဲအဲကျွန်တော် asset လေးတွေချလိုက်မယ်ဟုတ်ပြီ asset လေးတွေချလိုက်မယ်ပြတော့သူ့အောက်ကအကွက်မှာလေကျွန်တော်တို့က address ကိုမဆန့်ခဲ့ဘူးဆိုရင်အောက်မှာလည်းရေးလို့ရအောင်လို့ပေါ့နော်ဒီကလို့နေရာလေးစာရှိနေမယ်ဆိုရင်ရေးလို့ရအောင်လို့ကျွန်တော်အောက်မှာလည်းဒီလိုမျိုးလေးညင်းလေးတားပြလိုက်ပါမယ်အဲဆိုရင်ကျွန်တော်ရေးချင်တဲ့လောက်ရေးလို့ရတယ်ပေါ့ဟုတ်ပြီပြီးသွားပြီဆိုရင်တော့ကျွန်တော်ဒါလေးကိုအလားလေးဆင်တော့မယ်ပေါ့နော်အလားဆင်ဖို့အတွက်ကျွန်တော်အရင်ဆုံးဒီခေါင်းစဉ်ပိုင်းလေးကိုကျွန်တော်ဆက်လက်ပြလိုက်တယ်ခေါင်းစဉ်အားလုံးကိုပေါ့နော်ပြီးရင်ကျွန်တော် color လေးထည့်လိုက်မယ်အဲကျွန်တော် home tag ထဲကနေမှဒီ font group ထဲမှဒီ map ဖေးကလာပေါ့နော်ဖေးကလာလေးမှာကိုနဲ့တက်တဲ့ရောင်ကိုရွေးလို့ရတယ်เนาะကိုလင်မောင်ရောင်လေးကြိုက်လားအဝိုင်ရောင်လေးကြိုက်လားကျွန်တော်ကတော့ဒီအပြာရောင်လေးထားလိုက်ပါမယ်
ပြီးသွားပြီဆိုရင်ကျွန်တော်ဒီစာရီခေါင်းစဉ်အားလုံးကိုဒီမှာဆက်လက်ပေးထားတယ်ပဲเนาะဆက်လက်ပေးထားတယ်ဆက်လက်ပေးထားတယ်ပြီးရင်ကျွန်တော်ဘာလုပ်ချင်လဲဆိုတော့ off font အကြောင်းလေးကိုပေါ့เนาะကျွန်တော်အဖြူလေးတုံးလိုက်မယ်เนาะဒီဘက်လေးမှာရှိတယ် font color လေးမှာကျွန်တော် font color အဖြူအောင်လေးကိုရွေးလိုက်ပါမယ်ဟုတ်ပြီဒါလည်းစင်ပူကြည့်လို့ကောင်းတယ်ပေါ့เนาะပြီးသွားပြီဆိုရင်ကျွန်တော်ဒီခေါင်းစဉ်လေးကိုဒီခေါင်းစဉ်လေးကိုကျွန်တော်နည်းနည်းအလားစင်မယ်ပေါ့เนาะဒီခေါင်းစဉ်လေးကိုကျွန်တော်ပို့ပြီးတော့ထင်ရှားတောင်းလို့လုပ်ချင်တယ်အဒီအတွက်ကျွန်တော်တို့ခေါင်းစဉ်လေးကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ဒီကနေပြီးတော့ DT ပေါ့เนาะအဘဒီအနေဒီကျွန်တော်ဆက်လက်ပေးလိုက်တယ်เนาะဒီထိတ်ဆုံးကနေပြီးတော့ဒီ KPZ ပေးဆိုတဲ့ဒီအကွက်လေးဒီเนาะကျွန်တော်ဒါလေးအားလုံးကိုဒီလိုလေးဆက်လက်ပေးလိုက်ပါတယ်ပြီးရင်ကျွန်တော် home tag ထဲမှာဒီမဲ့ alignment group တွေကပေါ့เนาะ map and center လေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီပြီးတော့ရင်ကျွန်တော်ဒီခေါင်းစဉ်ကိုနှစ်ချောင်းရေးခြင်းနေပေါ့เนาะ daily dose ကအပေါ်ကအောက်က computer ပေါ့အဲ့လိုရေးခြင်းနေဆိုရင်ကျွန်တော်ကဒီ computer ရဲ့ရှေ့မှာ C လေးရဲ့ရှေ့မှာ cursor ချလိုက်ပြီးတော့ order နဲ့ enter နဲ့ကိုတွဲနှိပ်လိုက်မယ်ပေါ့เนาะဟုတ်ပြီဒါဆိုရင်ကျွန်တော်ဒီလိုလေးနှစ်ချောင်းဖြစ်သွားပါလိမ့်မယ်ပြီးသွားပြီဆိုရင်ဒီခေါင်းစဉ်လေးကိုဆက်လက်ပြန်ပေးပြီးတော့ဒါလေးကိုကျွန်တော် font ပို့ပြီးကြည့်လို့ကောင်းမဲ့ font လေးပြောင်းလိုက်မယ်เนาะပြည်တော်စု font အတိုင်းပဲထားလဲရပါတယ်ဒါမဲ့ကျွန်တော်ခေါင်းစဉ်လေးကိုပို့ထင်ရှားတောင်းလို့ကျွန်တော်တခြား font လေးတုံးလိုက်မယ်ပေါ့เนาะအဲ့ဒီ font လေးကတော့ဒီ font လေးပေါ့เนาะဒါလေးတုံးလိုက်မယ်ပြီးရင်ကျွန်တော် bold လေးတင်ပေးလိုက်မယ်ပြီးတော့ font size ကိုတော့ကျွန်တော်30လောက်ထားလိုက်မယ်ပေါ့เนาะ font size ကိုတော့ကျွန်တော်30လောက်ထားလိုက်မယ် okay ဒါလေးဆိုရင်ကြည့်လို့ကောင်းသွားပြီပေါ့ပြီးရင် alignment group လေးထဲမှာကျွန်တော်ဒီပေါ့เนาะ bevel လေးကိုကပ်လိုက်မယ်ပြဒီအပေါ်လေးမှာကျွန်တော် top align လေးကို top line လေးကိုရွေးလိုက်မယ်ဟုတ်ပြီနော်အဲ့ဒီလိုလေးပေါ့ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်ချင်သေးလဲဆိုတော့ဒီခေါင်းစဉ်ပေါ့နော်ဒီ table လေးထဲမှာပြင်မယ်အဲ့ဒီတော့ကျွန်တော်ဒီခေါင်းစဉ်ပိုင်းလေးကိုဆက်လက်ပေးလိုက်တယ်ပြီးရင်ကျွန်တော်ဒီ home tag ထဲကနေမှာ fade color လေးမှာကျွန်တော်အပြိုင်အောင်လေးပဲထားပေးလိုက်မယ်ပြီးရင်ဒီစာတွေအားလုံးကိုဘိုးတင်လိုက်မယ်ပြီးတော့ font color လေးကိုကျွန်တော်အဖြူအောင်လေးထားပေးလိုက်ပါမယ်ပြန် alignment group လေးထဲမှာကျွန်တော် center လေးထားပေးလိုက်ပါမယ်။ခေါင်းစဉ်မှတည်သားသွားအောင်ပေါ့နော်။ဟုတ်ပြီ။ပြီးသွားရင်ကျွန်တော်ဒီအောက်ကဒီ၃ခုကိုလည်းအလိုပဲလုပ်ချင်တယ်ပေါ့။အဲ့ဒါဆိုကျွန်တော်တစ်ခုချင်းဒီပြန်မပြောင်းတော့ဘဲနဲ့ဒီဘွားခေါင်းစီပေါ့နော်။ခေါင်းစဉ်တွေကကြိုက်တဲ့အကွက်တစ်ခုမှာကျွန်တော် click ထောက်လိုက်မယ်နော်။ click ထောက်လိုက်ပြီးတော့ home tag ထဲကနေမှဒီ format painter လေးကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ mouse pointer လေးကအပေါင်းလက္ခဏာလေးနဲ့ဒီလိုမျိုးစုပ်တံပုံစံလေးပေါ်နေလိမ့်မယ်ပေါ့နော်။အဲ့လိုပေါ်လာပြီဆိုရင်ကျွန်တော်ကဒီ၃ခွက်စလုံးကိုဆက်လက်ပေးလိုက်ပါ။ Okay ဒါဆိုရင်ကျွန်တော်တို့အပေါ်မှာရှိတဲ့ format အတိုင်းအကြောင်းလေးတွေเนาะ color လေးတွေအကုန်လုံးချိန်သွားတာကိုတွေ့ရပါမယ်။ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီ thank you so much ကိုကျွန်တော်ဒီပေါ့နော် bold လေးတင်လိုက်မယ်။ပြီးရင်ကျွန်တော်ဒါလေးကိုဒီပေါ့နော်အပေါ်ကတစ်ခွက်နဲ့ပေါင်းပြီးဒီလိုလေးဆက်လက်လုပ်လိုက်မယ်။ပြီးရင်ကျွန်တော် message လေး map center လေးနှိပ်လိုက်ပါမယ်။ပြီးတော့ဒါလေးကိုကျွန်တော် font size 20လောက်ထားလိုက်မယ်ပေါ့နော်။20လောက်ထားလိုက်မယ်။ Okay ပြီးရင်ကျွန်တော်ဒီမှာ alignment နဲ့မှာကျွန်တော်ဒီမှာ center ဖြစ်နေတယ်ပေါ့နော်ဒီ center လေးဖြစ်နေတာကိုတစ်ချက်ဖြုတ်လိုက်မယ်ဟုတ်ပြီဒါကြတော့ thank you so much က h ကပြောင်းနေရယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုနည်းနည်းလေးချဲပေးလိုက်မယ် okay ဒါဆင်မြင်ရပြီပေါ့ဟုတ်ပြီနော် okay ဒါဆင်ရပြီ thank you so much ဟုတ်ပြီဒါလေးကိုကျွန်တော်တို့ print preview ကြည့်ကြည့်မယ်အဲ့တော့ကျွန်တော် fine tab လေးကိုတွားလိုက်ပြီးတော့ print လေးကိုတစ်ချက်နှိပ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒါပေါင်ချပုံစံလေးပေါ့เนาะโอเคဒါကျွန်တော်ရဲ့ပေါင်ချလေးပါဟုတ်ပြီโอเคအဆင်ပြေတယ်ပေါ့เนาะအဲဒါမဲ့ကျွန်တော်ဒီမှာဆိုရင်ဘာလေးတွေ့ရမလဲဆိုတော့ဒီဖုန်းနံပါတ်နဲ့ address မှာဆိုရင် access set လေးတွေကဒီဘက်မှာလိုသေးတယ်ပေါ့เนาะဒီမှာနေရာလေးထပ်ဖြည့်ရအောင်မယ်ပြီးတော့ဘာလေးရှိအောင်မလဲဆိုတော့ကျွန်တော်ဒီအောက်မှာနေရာစာပြက်မှာနေရာလွတ်ရှိနေတယ်ပေါ့เนาะနေရာလေးလွတ်နေတာကကြည့်လို့မကောင်းဆိုတော့ဒါလေးကိုနည်းနည်းလေးညှိမယ်အဲ့တော့ကျွန်တော်ဒီဇာအကွက်မြင်လေးတွေကိုကျွန်တော်ချက်တင်းတလောက်ချက်ပေးမယ်ပြီးဒီအောက်မှာလိုအပ်တဲ့စာလေးနည်းနည်းထပ်ဖြည့်မယ်ပေါ့နော်ဟုတ်ပြီအဲကျွန်တော်ထွက်လိုက်မယ်ဟုတ်ပြီအဲဆိုရင်ကျွန်တော်ဒီဘက်ကအဆက်လေးတွေပေါ့နော်အဆက်လေးတွေကဒီမှာတော့ကျွန်တော်တို့ဒီမှာပြည်နေပြီပေါ့နော်ဒါပေမဲ့ print preview ကြည့်လိုက်တဲ့အခါမှာအဆက်လေးတွေကလိုသေးတယ်အဲ့တော့ကျွန်တော်တို့ကအဆက်လေးတွေထပ်ဖြည့်ပေးမယ်ပေါ့အဆက်လေးတွေကျွန်တော်နှိပ်လိုက်မယ် okay ဒီဘက်ပေါ့နော်ဒီဘက်အစုံကိုထွက်သွားပြီလေစီရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါ margin မြင်းမှာဒီ margin မြင်းလေးအပြည့်အဝကိုထွက်နေတဲ့ဟာလေးက print ထွက်ရင်ပါမှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်ထွက်နေလဲရပါတယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ကဒီအဆက်လေးတွေထပ်ဖြည့်ပေးလိုက်မယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ပြီးသွားရင်ကျွန်တော်ဒါလေးကိုဒီဇာအကွက်လေးကိုကျွန်တော်နည်းနည်းလေးညှိမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော် zoom လေးနည်းနည်းပြန်ချင်လိုက်မယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဟုတ်ပြီဒီ table တစ်ခုလုံးပေါ့နော်ဒီကနေ့ဒီကျွန်တော်အစားကနေဆုံးဒီဆက်လက်ပေးလိုက်မယ်ပြီးရင်ကျွန်တော် home tag ထဲကနေမှာ cell group ထဲမှာ format လေးကိုတွားလိုက်မယ်
ပြီးကျွန်တော်ဒီမှာ row height လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ row height ကိုကျွန်တော်ဘယ်လောက်ထားလိုက်မလဲဆိုတော့ကျွန်တော်30လောက်ထားလိုက်မယ်เนาะ30လောက်ထားလိုက်မယ်ပြီးကျွန်တော် okay လေးနှိပ်ပြီးလိုက်မယ် okay ဒါလေးတိုင်းဇာတ်ကွက်လေးပို့ကျဲသွားပြီပေါ့เนาะဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်ဒီပေါ်ကခေါင်းစဉ်ပေါ့เนาะဒီကနေဒီထိခေါင်းစဉ်အလုံးကိုဆက်လက်ပြီးလိုက်မယ်ပြီးကျွန်တော်ဒီ format တက်ထဲမှာကျွန်တော်တို့ဒီပေါ့เนาะ format လေးထဲမှာကျွန်တော်ဒီ row height ကိုသွားလိုက်ပြီးတော့ဒီခေါင်းစဉ်လေးကိုတော့ကျွန်တော် 24 လောက်ထားလိုက်ပါမယ်ပြီး okay ပြီးလိုက်မယ်ပြီးသွားရင်ကျွန်တော်ဒီခေါင်းလေးပေါ့เนาะဒီကြားရီအခေါင်းလေးကိုကြာတော့ကျွန်တော်နည်းနည်းလေးကျင့်ပြီးလိုက်မယ်ပေါ့เนาะနည်းနည်းလေးကျင့်ပြီးလိုက်မယ်သူ့ကိုအကျဉ်းမလို့ဆိုတော့နည်းနည်းလေးကျင့်ပြီးလိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီမဲ့ customer နဲ့ဒီဖုန်းနံပါတ်ဒီ3ခွက်ကိုကျွန်တော်ဆက်လက်ပြီးလိုက်တယ်ပြီးကျွန်တော် home tag ထဲကနေမှဒီ format လေးထဲမှာ row height လေးကိုကျွန်တော်24လောက်ပဲထားလိုက်မယ်ပြီးရင် okay လေးပေးလိုက်မယ် okay ဒါတော့ဆိုရင်ကြည့်လို့ကောင်းသွားပါပြီဒါဆိုကျွန်တော်အောက်မှာနေရာအလွတ်တွေအများကြီးမကြံတော့ဘူးပေါ့နော်ဟုတ်ပြီဟုတ်ပြီအဲ့ဒါဒီလွတ်နေတဲ့နေရာလေးမှာကျွန်တော်ဒီလိုလေးဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်ပြီးတော့ကျွန်တော်ဒီ home tag ထဲကနေမှ man center လေးလောက်လိုက်မယ်ပေါ့နော်ဒီတဲမှာကျွန်တော်ဗာလီရေးခြင်းလဲဆိုတော့ကျွန်တော်တို့ Facebook page လေးကိုရေးခြင်းတယ်ပေါ့နော်ဟုတ်ပြီ Facebook page ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီအကွက်လေးကိုဆက်လက်လုပ်လိုက်ပြီးတော့ကျွန်တော်ဒါလေးကိုအဲဖောင်ဘိုးတင်လိုက်မယ်ပေါ့နော်ဘိုးတင်လိုက်မယ်ပြီးရင်ကျွန်တော်အယောင်မှာအပြန်အောင်လေးထည့်ပေးလိုက်မယ်ဟုတ်ပြီပြီးတော့ဖောင်အယောင်လေးမှာအဖြူအယောင်လေးရွေးပေးလိုက်ပါမယ်ပြီးကျွန်တော်ဖောင် size ကိုတော့16လောက်ထားလိုက်ပါမယ်ဖောင် size 16လောက်ထားလိုက်ပါမယ်โอเคဒါလေးဆိုရင်ကြည့်လို့ကောင်းသွားပါပြီဟုတ်ပြီအဲဆိုရင်ကျွန်တော်တို့ဒီပေါ့နော် fine tab ကိုနှိပ်လိုက်မယ် fine tab ကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့ print ကိုသွားလိုက်မယ်โอเคเนาะဒါဆိုကျွန်တော်တို့ပုံချပုံစံလေးတော်တော်ကြည့်လို့ကောင်းသွားပြီပေါ့เนาะဒီအောက်မှာဆာပြတ်မှာလည်းအလွတ်အများကြီးမရှိတော့ဘူးပေါ့เนาะဒါလေးဆိုရင်ကွတီပါပဲဟုတ်ပြီဒါလေးဆိုကျွန်တော်တို့လိုချင်တဲ့အဲဒီပုံချပုံစံလေးကိုရပြီပေါ့เนาะအဲ့ဒီခါမှာကျွန်တော်တို့ဒီမှာဒီအလဲကောင်ကပေါ့เนาะဒီတေဘယ်ဇာလေးမှာကျွန်တော်တေဘယ်မြင်းလေးတွေကနည်းနည်းလေးမှိန်နေတယ်ပေါ့เนาะခွာမြင်းလေးကိုထွထူလေးသုံးချင်တယ်ဆိုရင်လည်းပို့ပြီးကြည့်လို့ကောင်းတာပေါ့เนาะအဲ့လိုထွထူလေးသုံးချင်လည်းရပါတယ်အဲ့လိုသုံးချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ဒီပေါ့နော်တေဘယ်ကိုကျွန်တော်ဆက်လက်ပေးလိုက်မယ်ပေါ့နော်တေဘယ်ကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီ home tag ထဲကနေမှဒီတေဘယ်ပေါ့နော်ဒီ border လေးမှာတစ်ချက်နှိပ်လိုက်ပြီးတော့ဒီအောက်ဆုံးလေးမှာ move border လေးကိုသွားလိုက်မယ်ဟုတ်ပြီအဲကျွန်တော်ဒီမှာ format set box လေးကြာလာလိမ့်မယ်ပေါ့ပြီးသွားရင်ကျွန်တော်ဒီမှာဒီပေါ့နော် color ဆိုတဲ့နေရာမှာတော့ကိုနှစ်သက်တဲ့အကြောင်းရွေးလို့ရတယ်နော် automatic ကတော့အနှက်ရောင်ပေါ့ကျွန်တော်ကတော့အနှက်ရောင်လေးကြိုက်တာမလို့အနှက်ရောင်လေးပဲထားလိုက်မယ်မိတ်ဆွေတို့ကဒီမှာအနီရောင်လေးအပြန်ရောင်လေးကိုကြိုက်တဲ့အကြောင်းသုံးလို့ရတယ်နော်ဒီ table မြင်းလေးတွေကိုဟုတ်ပြီနော်ပြီးရင်ကျွန်တော်ကအထူအပားရွေးမယ်ဆိုရင်ဒီမှာ line style ဆိုတဲ့အထဲမှာကျွန်တော်ဒီမှာအထူအပားရွေးလို့ရတယ်ဒီမှာနှစ်ချောင်းမြင်းလေးတွေရှိမယ်နော်အစအဆလေးတွေရှိမယ် dotted line လေးတွေရှိမယ်နော်ကိုကြိုက်တာရွေးလို့ရတယ်ကျွန်တော်ကဒီအထူလေးပေါ့နော်ဒီကောင်လေးကိုကျွန်တော်ရွေးလိုက်မယ်ဒီကောင်လေးရွေးလိုက်ပြီးသွားရင်ကျွန်တော်ဘာလုပ်ပေးမလဲဆိုတော့ဒီဘက်ကဒီအကွက်လေးမှာကျွန်တော်ဒီအပွားမြင်းလေးကိုတစ်ချက်ထောက်လိုက်မယ်။ဒီကမြင်းလေးတွေပေါ်မှာကလစ်တစ်ချက်စီလိုက်ထောက်လိုက်မယ်ပေါ့နော်။ဟုတ်ပြီ။ကလစ်လိုက်ထောက်လိုက်မယ်။ Okay ဒါဆိုရင်ကျွန်တော်အားလုံးထူသွားပြီပေါ့နော်။မြင်းလေးထူသွားပြီ။ပြီးရင် Okay လေးနှိပ်ပေးလိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာမြင်းလေးတွေကထူသွားတာကိုတွေ့ရမယ်။ပြီးတော့ဒီအောက်က၃ခွက်ကိုလည်းအလိုပဲကျွန်တော်ဒီကနေ့ဒီဆက်လက်ပေးလိုက်တယ်။ပြီးကျွန်တော် border ကိုသွားလိုက်ပြီးတော့ move border ကိုသွားလိုက်မယ်။ပြီးအလိုပဲကျွန်တော်ဒီ line style လေးမှာအကိုနှစ်သက်တဲ့အထူအပားကိုရွေးလိုက်ပြီးတော့ကျွန်တော်ဒီမှာကိုထူချင်တဲ့မြင်းလေးတွေကိုလိုက်ပြီးဆက်လက်ပေးမယ်ပေါ့နော်ကလစ်ထောက်လိုက်မယ်ကျွန်တော်ကအားလုံးကိုထူချင်တာမလို့အားလုံးကိုကလစ်ထောက်လိုက်ပါတယ်ပြီးရင်တော့ okay လေးကိုနှိပ်ပေးလိုက်ပါတယ်ဒါဆိုရင်အားလုံးထူသွားပြီပေါ့ကျွန်တော်အားလေးကို fine tab ကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့ print preview လေးတစ်ချက်ကြည့်ကြည့်မယ်နော်ဟုတ်ပြီ fine tab လေးကိုနှိပ်လိုက်တယ် print ကိုသွားလိုက်တယ် okay ဒါဆိုရင်ဒီမှာကြည့်လိုက်ပါအဲကျွန်တော်ရဲ့ table လေးကအခုနောက်ကလိုမျိုးအဲ့ကျွန်တော်တို့ဒီမြင်းလေးမှဲ့မြင်းလေးဖြစ်မနေပဲနဲ့ထူထူလေးဖြစ်နေတယ်ပေါ့နော်ဒါဆိုကျွန်တော်ပို့ကြည့်လို့ကောင်းတယ်ပေါ့ဟုတ်ပြီဒါလေးကတော့ကျွန်တော်တို့ပေါင်ချလေးရပြီပေါ့နော်ပေါင်ချလေးရပါပြီဒါလေးကိုကိုက print ထုတ်ခြင်းနဲ့ color printer လေးနဲ့ print ထုတ်ခြင်းတာဖြစ်ဖြစ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ဒါလေးကိုကျွန်တော် PDF file အနေနဲ့ save လို့ရတယ်ပေါ့နော်အဲ့လို save ခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာဘယ်လိုလုပ်ရမလဲဆိုတော့ okay ကျွန်တော်ဆုံးလေးပြန်ချက်ပြမယ်နော်ဒါကျွန်တော်တို့
ဒီဒီဇိုင်းပုံစံလေးရသွားပြီပေါ့ဒီဟာလေးကိုကိုကကြိုက်တယ်ဒီပုံစံလေးပဲကိုတုံးချင်တယ်ဆိုရင်ရပြီဒါပရင်ထုတ်လိုက်ရအောင်ပဲပေါ့နော်ပရင်ထုတ်လိုက်ရအောင်ပဲပရင်ထုတ်ချင်တယ်ဆိုရင်ဒီတိုင်းလေးထုတ်လို့ရတယ်လို့မျိုး PDF ဖိုင်လေးနဲ့ကိုတင်ထားချင်တယ်ဆိုရင်လည်းတင်လို့ရတယ် PDF ဖိုင်လေးနဲ့တင်ချင်တယ်ဆိုရင်ဖိုင်တက်ဘလီကိုတွားလိုက်မယ်ပြီးကျွန်တော်ဒီမှာ save apps လေးကိုနှိပ်လိုက်ပြီးတော့ကျွန်တော်တင်ချင်တဲ့နေရာကိုရွှေ့ရမယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ desktop ကိုမှပဲတင်လိုက်မယ် desktop လေးပေါ်မှာတင်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာပေးခြင်းနဲ့နာမည်ပေးလို့ရတယ်ပေါ့နော်ကျွန်တော်ကတော့ဥပမာဘာလို့ daily dose ဆိုတော့ dd လို့ပဲကျွန်တော်ပေးလိုက်မယ်ပေါ့နော် dd နောက်ပြီးကျွန်တော် cs type ဆိုတဲ့နေရာလေးမှာကျွန်တော်နှိပ်လိုက်ပြီးတော့ကွာ pdf file နေနဲ့တင်မယ်ဆိုရင်ဒီမှာ pdf file ပေါ့နော် pdf လေးကိုတစ်ချက်ရွေးလိုက်မယ်ပြီးရင်ကျွန်တော် save လေးကိုနှိပ်လိုက်မယ်ဆိုရင်ခဏဆောင်ပေးလိုက်ပေါ့နော် okay ဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်လုပ်ခဲ့တဲ့ပုံချလေးရပါပြီဟုတ်ပြီနော်အဲ့တော်တော်လေးလည်းတည်သက်တယ်နော်ဟုတ်ပြီအဲ့တော့မြင်းလေးကထူထူလေးနဲ့ဆိုတော့ပို့ပြီးကြည့်လို့ကောင်းတယ်ပေါ့နော်ဟုတ်ပြီ thank you so much ဒါ facebook page ဒါလေးကို okay ဟုတ်ပြီနော်ဒါလေးကိုကျွန်တော်တို့ကအဲဒါအချောတက်ပုံစံလေးဖြစ်သွားပြီဖြစ်တဲ့အတွက်ကွာ print ထုတ်ခြင်းနဲ့ color printer နဲ့ print ထုတ်ခြင်းနဲ့ဆိုရင်အဲ control p လေးနဲ့လိုက်ပြီးတော့ print ထုတ်လိုက်ရုံပဲပေါ့နော်ဒါကတော့ကျွန်တော် microsoft excel မှာဒီကျွန်တော်တို့ပေါင်းချာတစ်ခုကိုအလွယ်ကိုရိုးရှင်းဆုံးပုံစံနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတာလေးကိုညွှန်ပြခဲ့တာဖြစ်ပါတယ်။ဒီသင်ခန်းစာလေးကမိတ်ဆွေတို့ချက်အကျိုးတစ်စုံတရာရှိမယ်ဆိုရင်သင်ခန်းစာလေးကိုနှက်တဲ့တယ်ဆိုရင် like လေးနှိပ်ခဲ့ပေးပါ။ပြီးတော့ comment လေးမှာလည်းကျွန်တော်တို့ဆင်ပြေတယ်ဆိုရင်လည်းရေးခဲ့ပေးပါ။အဲပြီးတော့အခုလိုမျိုးအရင်သုံးဝင်တဲ့သင်ခန်းစာတွေကိုထပ်ပြီးလေ့လာနိုင်ဖို့အတွက်လည်းကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါ။ဒီသင်္ကန်းစာလေးမှာနားမလည်တာရှိမယ်ဆိုရင်လည်း comment လေးမှာမေးခဲ့လို့ရပါတယ်။နောက်ထပ်လုပ်ပေးသေးတဲ့သင်္ကန်းစာလေးတွေရှိမယ်ဆိုရင်လည်း comment လေးမှာမေးသွားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။တာယာပြေရှင်ရဲ့နေ့ရက်လေးကိုအမြဲတမ်းထားဝရပိုင်ဆိုင်နေကြပါစေ။